Korean dia hoss ya saw devil ane nevret day than twin ma uwe tunu go. Lanyon jago pop chep be luzulu ene bada e boy pillow carried dre. Alone at town and tona zi jacamo. Miango mune dia yunga main charlie barre. The baba bianne sanya siman kangwemu ubre boma tonze gaji ya main charlie da pibi. Chow yadrigo tono kazawin pura jaw. Yadreba napani piale lumyama pibare. Wally a good be later tonze gaji ya bono. Tonan dona be be later. ချုပ်ရခံစားဝင်တော့ဒါပြစ်မှုတဲ့ထုံးစံပဲလေအပြစ်တံပေးတယ်ဆိုရင်ချုပ်ရခံစားဝင်ရတာပဲနော်အဲ့ဒါဆိုချုပ်ရခံစားဝင်ဆိုအဲ့လိုဘယ်နည်းလောက်ဝတ်ပြောင်းနော်နှစ်ပတ်နှစ်ပတ်လောက်ရှိမယ်သူတို့နှစ်ဦးကိုမူလကတဘာဝဘေးရနေဆန်ရာစီမံခံခွင့်မှုဥပဒေပုံမှန်20ငါးနဲ့စွဲချက်တင်တရားစွဲခဲ့တာဖြစ်ပေမဲ့ပုံမှန်30ကကြီးနဲ့ပြောင်းလဲပြီးအပိသက်မိတ်ချမှတ်ခဲ့ပါတယ
မပြောချင်ဘူးဆရာကဘယ်အချိန်ဒီမှာပဲဖြစ်ဖြစ်သူကဖျားမျက်နှာထောက်ပြီးပဲအသက်ရှင်ပါလေအဲ့တော့အပြင်မှာရောက်လေဆရာပေါ့ဖျားအတွက်ပဲသူကအသက်ရှင်ပါဆရာအပြင်ထွက်လာမယ်ဆိုရင်တော့ဝမ်းအသာဆုံးပေါ့ဘယ်နေရာမှာရောက်ရောက်ဆရာဖျားဘုံထင်ရှားအောင်လှုပ်ဆောင်နေမှာတီးတော့ကျေးဇူးတော့ချီးမွမ်းနေရအဲ့လားပါပဲကိုဗစ်ကာလတွင်နိုင်ငံတော်ကချမှတ်ထားတဲ့လူစုလူဝေးမလုပ်ရလမ်းညွန်ချက်ကိုဖောက်ဖျက်ပြီးမြန်ကုန်မြို့နယ်ရှိညီကိုများတင်းတော်မှာဘာသာရေးပွဲလုပ်ပြီးတိုက်ရိုက်ထုတ်လွှင့်ခဲ့တဲ့အတွက်တရားဟောဆရာစောဒီဗီလာနဲ့နဗရက်တေးသန်သွင်းမှဥွေထွန်းတို့ကိုရန်ကုန်တိုင်းကိုဗစ် -19 ထိန်းချုပ်ရေးနဲ့ရေးပေါ်တုံ့ပြန်ရေးကော်မတီကတရားစွဲဆိုခဲ့တာဖြစ်ပါတယ်အခုတင်ရချင်းကတော့ဖြစ်နိုင်ချတော့မချပေဘာလို့ဆိုတော့ तू ကဘောမောင်ပါတတ်ဒါတော့စောင်းရင်းနေဆိုတော့တန်လာကြိုင်ခိုင်းချက်ချပဲဖြစ်ဖြစ်ပုံလိုကြောင့်ပဲဖြစ်ဖြစ်ဗလီယာပဲဖြစ်ဖြစ်ဘေးရပဲဖြစ်ဖြစ်မင်္ဂလာဆောင်ဖြစ်အတန်ပိုင်းကတော့ကြိုင်ရပဲဒီလိုဆိုတော့အဲဒါကိုပြစ်မသိလို့ပါလေဆက်စင်ကြံပြီးဒီမင်းလေးကတော့စောင်းရင်းနေတော့သူတွေလာအားပေးတာတန်အင်ဂျင်နီယာကတော့ကြိုင်ဆိုရင်ဆက်လာဖွင့်ပေးရမှာသူကဟိုမှမဟုတ်တာသူကတော့တရားပွဲပဲဆိုဆိုဟောလေဒီခန္ဓာလေးပဲဆိုဆိုဒါသူနဲ့တော့မဆိုင်ဘူးအဲ့တော့ဘုရားငယ်ချင်းမှာတော့ပြစ်မရှိဘူးဟိုတုံးလာတော့ချရင်ကတော့ပူပန်းသွားတာသူတို့နှစ်ဦးကိုမူလကဆွဲဆိုထားတဲ့တဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25ဟာထောင်ဒဏ်3နှစ်နဲ့ငွေဒဏ်လဲချမှတ်နိုင်တယ်လို့ပြဋ္ဌာန်းထားပြီးယခုပြောင်းလဲမိန့်ချလိုက်တဲ့ပုံမှန်30ကကြီးကတော့တစ်နှစ်ထက်မပိုသောထောင်ဒဏ်နဲ့ငွေဒဏ်ချမှတ်နိုင်တယ်လို့ပြဋ္ဌာန်းထားပါတယ်သူတို့နှစ်ဦးရဲ့ယုံကြည်တွေမှာရဲတပ်ဖွဲ့ကတရားရုံးတကဝါထိကာထုတ်ပေးပြီးလာရောက်ဝင်းရံသူတွေကထီးတွေနဲ့ပပလဲကာယံပြီးရုံးထုတ်တာကိုတွေ့ရပါတယ်ဒါ့အပြင်မိန့်ချတဲ့နေ့မှာလဲသတင်းမီဒီယာတွေဝင်ရောက်နားထောင်ခွင့်မရတယ်လို့ဘာကြောင့်ပုံမှပြောင်းလဲမိန့်ချတယ်လဲဆိုတာတရားရုံးဘက်ကသိစိတ်ဖြေဆိုဖို့ညှင်းဆန်ပါတယ်တရားဟောဆရာစောဒီဗီလာဦးဆောင်ပြုလုပ်ခဲ့တဲ့ဘာသာရေးဆိုင်ရာစုဝေးမှုတွေကိုတက်ရောက်ခဲ့သူတွေအပါအဝင်တက်ရောက်ခဲ့သူတွေနဲ့အနီးကပ်ထိတွေ့မှုရှိခဲ့သူအနည်းဆုံး82ဦးမှာကိုရိုနာဗိုင်းရပ်စ်ရောဂါပိုးတွေ့ရှိခဲ့တယ်လို့ကျန်းမာရေးနဲ့အားကစားငွေကြီးဌာနပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့ COVID-19 အခြေအနေအစီရင်ခံစာအရသိရပါတယ်ခင်ဗျာ